ချို့ချောင်းဆိုးပြောက်ဆွေးတွေကဟိုအန်ရဲ့ဖြစ်တဲ့ဟာတလောက်မပါတလောက်ရှိတဲ့အတွက်ကြောင့်ဟိုဥပဒေကောင်တာဒရက်ဆိုတော့မိမိမိဘကိုယ်တိုင်ဝယ်တောက်လို့ရတာရှိပါတချို့ချောင်းဆိုးပြောက်ဆွေးတွေမှာတော့အဲ့လိုဒီကော့စပရက်ဇန့်ခေါ်တော့ဗောနော်ဒီချောင်းဆိုးတာကိုနှိမ်နေရတာတွေပါတဲ့ခါကျတော့ဆရာဝန်ညွှန်ကြားချက်မှာပါပဲဝယ်လို့မရတာရှိပါတယ်ဝယ်လို့ဝယ်လို့စတောက်ရနေတဲ့အန်ရဲ
ဒီအတော့ဝင်မှုကတော့အများကြီးမရှိဘူးတိုးတော်လည်းဘာဖြစ်လဲဆိုလို့ရှိရင်မှာမိဘအနေနဲ့တော့လဲတခုလုတ်ပေးလိုက်ရတယ်ဂျင်းတ်သွားတဲ့ဟာရှိပါတယ်ဟိုဒီရဲ့လက္ခဏာလေးကိုတက်တောင်လုတ်ပေးရဆိုတော့ဆရာမြင်တော့ဒေါ်တင်တော့ကျိုးရှိပါတယ်ဒါတွေကြီးပဲဟိုအားကိုနေလို့တော့မရဘူးပေါ့နော်ဆိုတော့အသက်ရှူမြန်တယ်ကလေးအသက်ရှူကြက်လာတယ်အဖျားကြီးလုံးတယ်နော်အစားအသောက်ရေမဝင်ဘူးတော့တက်တာတ
ကုန်တယ်လို့မရဘူးဒီချောင်းစုပြောက်ဆေးတွေတော်တော်ကြီးလိုက်လို့ရှိရင်သူကငယ်ငယ်လေးမှမပေးထားတာများတယ်နော်ပေးထားတဲ့ဥမာညှိုးထဲမှာကြီးလိုက်လို့ဥမာနှစ်နှစ်ဆိုရင်တော့နှစ်နှစ်ထက်တွေပါအများဆုံးဖြစ်ပေးလေးရှိဒါပေမဲ့သူတို့မှဘာပါလဲဆိုလို့ရှိရင်သူတို့မှတော့ဟိုညွှန်ကြားချက်တစ်ခုပါတော့သက်ဆိုင်ရာဆရာဝန်ညွှန်ကြားချက်တိုင်းတိုက်ပါဆိုတဲ့ဟာလေးတော့ပါတယ်အဲကျွန်တော်လည်းငယ်တဲ့ကလေးလေတချို့ဒါလေးပေးပါတယ်။ဒါမဲ့ဟိုငယ်လေးလေးသတိထားပြီးပေးရလေပေါ့